ကြည့်လိုက်တယ်နဲသေးတယ်တဲ့ကိုရဖို့ဆိုတော့တဏှာကများသလားနဲသလားများပါဗျာနဲတယ်နော်အဲ့နဲသေးတယ်ဆိုတော့ငါသွားတာနှေးလို့နေမှာဒုံနဲ့ငုတ်ကိုခဏချကြောင်းမြောင်အောင်ကြိုက်ပြီးတော့ဒုံနဲ့ငုတ်ကိုကိုင်းပြီးတော့ပြေးတယ်နောက်လှည့်ကြည့်လိုက်နဲသေးတယ်နောက်လှည့်ကြည့်လိုက်အဲ့လိုနဲ့ပြေးရင်နဲ့လဲကစင်းဆုံမှာမှောက်လဲတယ်မှောက်လဲတော့အောက်ကရေလဲကွက်ထဲကိုခေါင်းဆိုင်ကျသွားတော့အမောဆိုးနှာခေါင်းထဲရေတွေဝင်ပြီးတော့သေသွားအောင်တဏှာကဘယ်ထိခိုင်းတာသေတဲ့ထိခိုင်းတယ်ကဲအဲ့ဒါနဲ့တော်လေးကြတော့လဲပိုင်ရှင်ကသတိရတယ်ဟဲ့ခုနစရင်ကလဲတောင်းတာဒီကောင်ကိုထိပြန်မလာသေးဘူးဘယ်မှရောက်နေလဲလာလိုက်ကြည့်ကြစို့ဆိုတော့လိုက်ကြည့်လိုက်တော့လာကစင်းစုံမှာမှောက်လဲပြီးတော့သေနေပြီဒါပေမဲ့လက်ထဲမှာဒုံနဲ့ငုတ်ကတော့ကင်ထားတော့မယ်တဲ့နော်ဒုံနဲ့ငုတ်ကကင်ထားတော့အဲ့တော့တထေးကပြောတယ်အေးกว่าတဲ့ငါကပေးတာလဲမြေအကျဲကြီးတဲ့သူက6ပေတွင်းပဲယူသွားတယ်ဟဲ့ကောင်လေးတွင်းတွင်းတူးတဲ့သေသွားပြီကိုနော်ပေးတဲ့လူကတော့အများကြီးပေးတယ်ဘယ်လောက်ယူသွား6ပေပဲယူပါတယ်ဗျာကဲတက္ကရာကမတွေမသေးခင်ဘယ်လောက်ပိုင်းသေးရင်6ပေပဲပိုင်းပါဗျာ6ပေတွင်းတောင်သေကြလားမသေကြပါဘူးဗျာရန်ကုန်မှာသေရင်မိရှို့ပြီးပြလွှင့်ခံမှာ6ပေတောင်မရဘူးစိတ်ချမှန်ပါဗျာအဲ့တော့မသေးခင်ဘယ်လောက်ပိုင်းသေးရင်မပိုင်တော့ဘူးတဲ့နော်တော်ရဒေ